because I'm asked to speak into Burmese, so that everybody's here, especially from Burma, can understand why we have to protest against this military regime in Burma. I'm going to speak in Burmese. Myanmar Sama, Minga Suresma, Long Shibare. Here are the Lulu Susi Chima, Chon, Alam, Minga, Alutron, Kyochamai. Ami, man, Minga Sure, never upset them. Makau Yari, Mapare Yari, Chon, Guama, Awaitani, Yami, Machine, but Alam, Glow Chima, Minga, Alu, Kola, Chima, Chonia Sankas, Chatibu, Chon, Sokaya, Chonia, Nina, Wari. มีนามาบีมาชินในตัวเองบอกว่าเสียเปล่าเวคามีรอมาเตียมูเรโกเกสสะสะนุนจุเคเรเสอานาชินในโกยาเรอายเลยตะตักขัดในเรชินคามาจนเราดีมาเมงลาซวยอยาจีโกโยชินวามยอสวาเนคายูเนเรซวยจนเราเตียมูเรจนเราคายูบาเลยอาจารย์อาลองโกเมงลาบาโลจนเราไม่เกี่ยวชินมาวูบาเมเนดิเนสะสั่นจินเยมา ပါဝင်လာရောက်ပြီးတော့မြင်းကြီးရဲ့မတရားမှုကိုစတင်တဲ့အရာကိုပေါ်ထုတ်နေကြတယ်ကျွန်တော်ညီအောင်ဘွားမြန်မာပြည်ဘွားတိုင်းလာအားလုံးနဲ့အမေရိကန်ပြည်အောင်စုမှရှိနေကြတဲ့ကျွန်တော်ရဲ့ခံစားချက်တွေကိုနားလည်ပေးရဲ့ဒီပေါ်ပေါ်မှာဒီအားလုံးကိုကျေးဇူးတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ချက်တော်မိတ်ဆွေတို့အော်စကားနိုင်ငံမှာဒါစမတူတူဆိုတဲ့ဘုံတော်ကြီးတစ်ပါးရှိပါတယ်သူ့အနေနဲ့ဘ
ကျွန်တော်ကမှရာကြီးရဲ့ဆင်ခါမှာငါဒီကိစ္စတော့ငါနဲ့မဆိုင်ဘူးဟဲ့ငါတော့ဂျာနေတော့ငါဝင်ပါတော့မဖြစ်ပါဘူးဆိုပြီးတော့ဥပ္ပခါပြုတ်နေတဲ့တင်းရဲ့ဂျာနေမှုဝါရကိုနေဆက်ညင်ပန်းခံနေတဲ့ကြက်ကလေးကတော့ဖြင့်အတိမပြုတ်တော့အင်မတန်မှခက်ခဲပါလိမ့်မယ်လို့သူပြောပါတယ်ဒီတိုင်းတည်းမကပဲနဲ့ဒီလိုမတရားမှုနေနဲ့ဖြစ်နေတဲ့အချိန်ခါမှာ ไอ้สิทธิ์สวนใหญ่ๆเจ๊ห่าเตียนลีมาเตียมุโกลุนจูนี่แหละตัวก็ตะเป็ดตะลางก็นี่พี่แล้วอ้าเป้นี่จนขึ้นมาเลยสุบิ๊ดแล้วสวนตู้ๆอ่ะนี่เปียวๆมาชิดต้องไม่สวยนี่เนี่ยม้าบีมาชิดนี่จ้ะเลยตัวเราเนี่ยญีโกมองมะมีบะโบบัวนี่เสียอานาชินอิ่งออกมาตะแค้สวนเนี่ยโบอ่ะยอกกะแค่อ่ะดิเนี่ยสวนนี่เป้า 50 ကျွန်တော်ဟာအချင်းတိုင်းလာတယောက်ဖြစ်ပါတယ်မုရောဆောင်တယောက်ဖြစ်ပါတယ်ကျွန်တော်ရဲ့တိုင်းရင်းသားနေမြေတွေမှာဘယ်လိုခံစားခဲ့ရလဲအချင်းတရားကရင်ချင်းရခိုင်ရှားနေရခံစားချက်တွေကျွန်တော်နားလဲပါကျွန်တော်ရဲ့အမှားကျမ်းစာထဲမှာမိခါနာကြောင့်ကတိကြံခန်းကြီး6ရက်ရှစ်စွာရှိပါဘာပေါ်ပြတယ်လဲဆိုဖရာအလိုရှိတဲ့အချက်3ချက်ကျွန်တော်စွာရှိပါတယ်အချင်းလူကောင်းတော်လောင်းကိုကြောက်လို့မူပြီး ဖျားသခင်ပြုခြင်းကယူလာတော်ကိုနှစ်သက်ခြင်းနဲ့တင်းဖျားခင်ထာဝရဖျားရှိနိုင်နေချစွာနဲ့တင့်နေခြင်းမှာတပါအပေပူဇော်တက်တာကိုဖျားတောင်းတော်မူသည်တည်းဖျားဂျေဇုကြောင့်ဒီနိုင်ငံမှာကျွန်တော်ငင်းငင်းချမ်းချမ်းနေရခြင်းခါမှာဒါကောင်းတော့အရာဖြစ်ကောင်းတော့အရာတွေမှာကျွန်တော်ဘုရားလွတ်ပြီးရွတ်ပြီးဆိုပြီးတော့ကျွန်တော်တို့ဒီတိုင်းငြိမ်လို့ရတဲ့အရာပေါ့ဖျားကျွန်တော်ဘာမှမထားပါနဲ့ကောင
Dewa bintu kita ni, mata ia ni senyap macam doka belerang, masa kau tu berikat bilok. Di ni cuma lo, nyonya cak yang si demokrasi suaya sokio tanah leh cie. Nanti mungkin kita cie kama, cuma amang tu dia mungkin caya tanah cie kama. Ia ni ada muka cuma lo itu cie ni orang leh cie kama. Di ni tu yang si najis jauh ya di. Cuma lo mata ia bahu he sokio orang leh tu ni nak dah leh tu nak tu obilok. Ibu nenek itu mesti yang buat tanya muda cerah, di sini dia sudah jauh ya. Kau biar dia jadi malu, dah hampir lalu rosia, dah tak jadi sura. Cepat ni kau mohon malu, kau biar. Ibu nak lakukan nanti jenah. Cepat kami sudah cuma cari apa. Di sini cerah, si si ai, cepat kami lihat India nanti biar cerah tanya nak bangsu. Kau biar organize loga, emak tamat tinggal nak ikhlas apa. Lihat ni, ada meja tua ni, tuh ya, dah tu milih ya. อาตมาไม่ใช่เราเลยขันอะไรก็ไม่ไปบีหรอกโมโยนี่แหละเช็คขามาจนเราเนี่ยมาใส่มาบุษบุษจนเราเป็นนิทามาบุษบุษคุณอาจจะยกพอตัวละนี่ก็จีบีหรอกจนเราเห็นแล้วมาโซบาเลยจนเราอยากจะยิ้มมาอีบ้าง
ဒါပေမဲ့ကျွန်တော်မျက်ရည်တွေ့ပါတာလူကြလာတယ်။ဒါရီယယ်တီကိုပုံဖော်ထားတာပဲရှိပါတယ်။ရီယယ်တီသက်မြေပြမှာတောင့်ထိကျွန်တော်တိုင်းရင်းသားတွေကြည်ကွင်းနေရတယ်။ကျွန်တော်မြန်မာပြည်သားတွေကြည်ကွင်းနေရတယ်။ကျွန်တော်အားလုံးအသိပါ။ဘုရားလိုတော့ရှိတဲ့တတ်တာထဲမှာဘေးရောက်လာတော့လို့နဲ့တဲ့ခြင်းနဲ့ကျွန်တော်ခံယူနေတဲ့ကောင်းခြင်းမင်္ဂလာကနေပြီးတော့ကျွန်တော်တို့တောင့်တရားကြီးပါဝင်တယ်။လ
ဖျားလို့ရှိရင်အသက်တာဖြစ်ပါဆက်ပြီးတော့ဖျားလို့ရှိရင်အသက်မှာနှိမ့်ချစွာနဲ့ကျွန်တော်ဆက်ပြီးကြိုးစားဖို့အတွက်ဒီမှာဒါမှရေးကြည့်ပါတယ်ကျွန်တော်ဒီအချက်လေးလေးချက်ကိုပြင်ဆင်တာဘာကြောင့်ကျွန်တော်တိုက်ရပါသလဲနိုင်ငံရေးရှုထောင့်အနေနဲ့ကျွန်တော်ကြည့်ချင်ပါတယ်ဆေးအာဏာသိမ်းတဲ့ဆိုပြီးတော့လုံပေါ်တာ 1960年嘛，表面六，只能通过一个人的成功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 嘛
ဒီနေ့တိုက်ပွဲမှာတူးတေငါမတေဖြစ်ရမှာပါတူးတေကိုတေကိုကျွန်တော်တင်ခါနိုင်ဘူးကျွန်တော်ဆက်ပြီးတိုက်မယ်ဘယ်နေရာမှာရောက်ပြီးဖြစ်စဉ်ကျွန်တော်ဆက်ပြီးတိုက်ရမယ်ပါကြောင့်လည်းကျွန်တော်နိုင်ငံရေးအရာကျွန်တော်တို့ဘာမှခွင့်တူညီမျှဝါဒပြုစင်တဲ့နေနဲ့အနာကယင်းချတဲ့ပြည်ထောင်စုမြန်မာနိုင်ငံတော်ကိုခေါ်ဆောင်ပေးကြပါဆိုပြီးတော့ယင်းချရေးအတွက်တိုက်ပွဲဝင်နေကြတဲ့တိုင်း
ဘုံချုပ်နေရတာသမီးတွေဘယ်လိုတုံးချုပ်နေတာကိုကြည့်ကြင်အဖြစ်ကျွန်တော်သိနေပါတယ်အင်ကြီးရဲ့ခိုင်နဲ့သူတို့နေကြတယ်ရွှေရောင်လွှမ်းနေတဲ့အခန်းလေးတွေကိုတစားစင်ပြီးတော့ ကျောင်းစာလောက်ဆောင်နေတဲ့အရာတွေကိုတောင်းရင်နေသလိုပဲချစ်တော်မိတ်ဆွေတို့တိုင်းလိုက်တဲ့လူဝတ်သောတော့အမ်မက်စ်တို့အေဂျောညာနေကြတယ်တိုင်းတဲ့ကိုတို့လာတောင်းသိချီတာနဲ့ဟာနေတဲ့ပေါ်ပြဒါတွေအားလုံးဟာမတရားစီးပွားလက်ဝကြီးအုပ်ကုတ်သွေးဆုပ်ပြီးကျွန်တော်တိုင်းငါလုံးရတရားစာရတွေကိုတို့မတရားတော့နေနဲ့ရယူခဲ့တာမဟုတ်ဘူးလားတို့တို့နေနဲ့ပေါင်းဖော်တတ်တဲ့သူတွေတော့ပဲကျွန်တော်စီးပွားရေးအ
ကျွန်တော်ရဲ့စီးပွားရေးဆိုတဲ့အရာကိုကျွန်တော်တိစောက်ခွင့်ရှိပါတယ်အနာကမြန်မာနိုင်ငံကိုပုံဖော်သွားမယ်ဒီနေ့ကျွန်တော်တိုက်ပွဲမှာကျွန်တော်အဆုံးထိကျွန်တော်တိုက်ကြရအောင်ဒီနေ့တော့အချိန်အခါမှာလူမျိုးအရာအဖြစ်အခွင့်ပေးခြင်းအရာမဟုတ်ဘဲနဲ့အမျိုးတော်ခြင်းအရာအဖြစ်အခွင့်ပေးခြင်းမဟုတ်တဲ့တရားများတော်မူအဖြစ်ပုံဖော်တဲ့စီးပွားရေးစနစ်တစ်ခုမြန်မာနိုင်ငံတော်ကြီးမှာပေါ်ပ
ကျွန်တော်တို့အော်ဟစ်ကြပါစို့တတိယချက်ကျွန်တော်ဖော်ပြချင်ပါတယ်မြန်မာနိုင်ငံဟာဗုဒ္ဓဘာသာနဲ့များစုနေခံတဲ့တိုင်းပြည်ဖြစ်ပါတယ်မြန်မာသားကငြိမ်းချမ်းမှုကိုခြေပြုတဲ့ဘာသာတရားနဲ့အုပ်စိုးတဲ့ပြည်ဖြစ်ပါကျွန်တော်ခရစ်ယာသမားမှုတော်ဆောင်တယောက်ဖြစ်ပေမဲ့ဗုဒ္ဓဘာသာအစစ်အမှန်ကိုကျွန်တော်အင်မတန်မှလေးစားပါတယ်ဘာကြောင့်လဲဆိုတော့ဗုဒ္ဓဘာသာနဲ့ဥဋ္ဌိ
ကျွန်တော်ပညာရေးကိုအနေနဲ့ဖော်ပြခြင်းပါတယ်ကျွန်တော်ဂျန်နရေးရှင်းဇီးတွေကိုအင်မတမကျွန်တော်ဒီညနေ့ပြီးတော့ဂုံပြူဦးညွန့်ပါတယ်ကျွန်တော်ယဉ်ငယ်ကတက်ခဲ့တဲ့အကြောင်းမူလတန်းကြောင်းပါနိုင်ငံတော်အပြည့်မပါတဲ့ဝါနဲ့ဆောက်ထားတဲ့အကြောင်းမှာကျွန်တော်ကြည့်ပြခဲ့ရပါတယ်ဝေချုပ်စိန်ဆွေရဲ့တာသမီတွေကနေပြီးတော့စင်ကာပူကိုအသွားအပြန်ဇီးဝယ်
ကျွန်တော်ကြည့်လိုက်ဘယ်မှာလဲကစားခွင့်နေကစားခွင့်နေဆိုရင်အရာမှခုနကျွန်တော်ပေါ်ပြတဲ့စီးပွားရေးကိုမတရားလောဘနဲ့အသိပြီးတော့တိုက်ခါနေဆောက်ဖြစ်ပြီးတော့ပတ်စံရှာခဲ့ကြတာမဟုတ်ဘူးလားအနာဂတ်ခေတ်မီဖွံ့ဖြိုးတိုးတက်တဲ့နိုင်ငံခုဖြစ်ဖို့ပညာရေးဆိုတဲ့ဟာတွေကိုအကုန်ရုပ်သိမ်းလိုက်တဲ့အချိန်ခါမှာကျွန်တော်အများသူငါရဲ့အနာဂတ်ဟာပျောက်ပြတ်သွားပြီးတော့ ငါတကမှာပညာသင်နေကြတဲ့သူတို့တွေရဲ့တာသမီတွေရဲ့မတရားဖြစ်နေနေဆက်ကြောင်းမဲ့မျိုးဆက်ပေါင်းမျိုးများစွာဆက်ပြီးရှေးကြလာမဲ့အမုံလောကမှာကျွန်တော်ဆက်ပြီးရှင်တန်ရမှာမဟုတ်ဘူးလားချစ်တော်မိတ်ဆွေတို့ကျွန်တော်ဖိလစ်ပီနိုတကယ်ချင်းတယောက်ကပြောဘူးပါတယ်တို့လိုမျိုးဘဝကိုအောင်မြင်စွာတိုးတက်နိုင်ဖို့ငါ့မှာလဲကြားခွင့်လေးများရရင်ငါကြားချင်ပါတယ်တင်ယူခွင့်လေးများရှိရင်ငါတင်ယူချင်ပါတယ်
ကျွန်တော်အသက်မမီတော့ပေမဲ့ကျွန်တော်ဆရာတွေပြောဝေးဖွာလာမှာဖြစ်တဲ့ရှင်းသားလာမှာဖြစ်တဲ့တာသမီတွေရဲ့ရှေ့ရဲ့အတွက်ကျွန်တော်ဆက်ပြီးကြိုးစားနေခြင်းဖြစ်ပါတယ်။ဒါကြောင့်ကျွန်တော်နောက်ဆုံးလို့မရပါဘူး။ပြင်ပြီးဖွင့်ပြောသုံးသက်သွားအနာဂတ်မြန်မာနိုင်ငံတော်ကြီးမှာဗမာလူမျိုးတစ်ခုနဲ့တွေ့လို့မရအချင်းလူမျိုးတစ်မျိုးနဲ့တွေ့လို့မရဘူး။ကျွန်တော်မိလောင်စိတ်ထဲမှာမိ
We'll still have to walk, long walk. I don't know how long it will be, but we will never ever surrender to God. To chant some more? Yeah.